entry level phone လူတရက်ကပြချရမှာဆိုတော့နည်းနည်းတော့တခါတည်းပထမ drop နေနဲ့ဒီနေ့ကတော့ကျွန်တော် drop test လုပ်သွားမှာ vivo Y17s တလုံးတော့ရောက်နေတယ်ပုံမှန်တိုင်း drop test ဆိုပြင်းမှာဆိုလို့ကျွန်တော် game လေးကစားဖို့အစီအစဉ်ရှိတယ်ပေါ့နော် game ဆိုတာလည်း2ယောက်ကစားရတာဆိုတော့ကျွန်တော် AC လေးစကားပြောအောင်ဆိုပြီးတော့နောက်တစ်ယောက်ကိုညင်ညင်တတလေးခေါ်ထားပါတယ်အဲ့တော့ဒီတန်ငါတိလို့ဘယ်သူလဲ Hello မင်းကအရက်တိုက်မယ်ဆိုပြီးတော့ဟုတ်လေအရက်တိုက်မလို့ဗီဒီယိုလေးလည်းတစ်ခါတည်းရိုက်ရင်းပေါ့နော်အော်ကျိုးပြအောင်ငါကောင်းတော့မဖိတ်ဘူးငါဟိုကလုပ်ပြီးတော့ဖိတ်တာပေါ့နော်ပုံမှန်ဆိုလို့ချင်းနောက်တစ်ယောက်ကငါ့ကိုကျုပ်ထုတ်မယ်ဆိုလို့ချင်းအနေနဲ့ဒိတ်3ခေါက်လောက်သွားတာဟုတ်လို့လားအဲ့လိုအဓိကကျွန်တော် game ကစားမှာပေါ့နော်နိုင်နေဆိုရင်ကျွန်တော်အခုအိမ်ပြန်ပို့ဘူးမနိုင်ဘူးဆိုရင်နိုင်လို့ဆိုရင်ဒီမှာတညလောက်ပေါ့နော်ဟုတ်ရက်တော့မယ်ဘာညာမသိပါဘူးကျွန်တော်ဒီမှာကမဲလိတ်က10လေးရှိရယ်ဆိုတော့ပြချတာ9လေးရှိရယ်ပုံပြချမှာဟုတ်ပြီဒါမှမဟုတ်နောက်ထပ် penalty ပေါ့နော်ကျွန်တော်တို့နှခမ်းနီလေးနဲ့အခုသဘောကျနေကြဟာလေးတွေပဲเนาะပြီးပေါင်တာလေးနဲ့ဆိုတော့အဲ့မဲလိတ်9လိတ်အဓိကကိုဖုန်းပြချတာ3ခေါက်လောက်ရရင်ကိုနိုင်နေပြီတော့မဲစနိုင်ပါ round 1ဒီနိုင်မယ်โอเคပါဖဲပို့လို့မြင်ပို့လို့မြင်ငကန်းနေဆိုခိုင်းငကန်းနေဆိုဆိုတာကပါဇက်ပါပဲဆိုခိုင်းဒီမှာဆိုခိုင်းပါဇက်ပါပဲအခုကဘယ်ဆိုရှင်လဲဟိုတခြားနေရာဆိုလဲရround 2 okay ကျွန်တော်လဲပါနော်လူတရက်ကနေမှန်တဲ့ပြချရမှာ entry level phone ကိုလူတရက်ကပြချရမှာဆိုတော့နည်းနည်းတော့တခါတည်းပထမ drop နေနဲ့Oh my god အောက်ကကျွေပြားရယ်လူတရက်အမြင့်ကျော်တို့9ပေကျော်6ပေနီးပါးလောက်ဆိုရင်ဒီကောင်ကဒလလောက်တိဖြစ်နိုင်တယ်နော်round 3ရောက်မြင်နေရတယ်ခဏနေပေါင်လာတဲ့အထုငါဟဲ့မင်းတို့ကမဲတွေကလှုပ်ထားတဲ့ဟာလှုပ်မဲတွေမလှုပ်ပါဘူးငါဒီကိုလာပြီးတော့ဖုန်းမခွဲလိုက်ရဘူးသိရမလားဟိုကမျက်နှာတွေပါဖုန်းထူပြီးတော့ပြန်သွားတော့ပါတော့ဒါပေမဲ့ကြုတ်တွေပါခွဲပြီးထည့်ချင်နေလားမတော်ဘူးမလုပ်ချင်တော့ဒါ1 2 3 go ထိုင်ရင်ဘေးရနေစီပါရိုက်ရင်လေဟဲ့အောင်မြင်ခွေးတော့ဖြူသွားပြီရောက်နေကိုလည်းစောင်းလေးရောက်နင်းနေကြဖို့ပဲရောက် Okay ဆိုတော့ဒါပူချင်းနေ round 4မကြည့်ဘူးနော်မကြည့်ငါလည်းမမြင်ရအောင်စိတ်ချပေါက်တာလေငါကနေဆိုတော့တွေ့မင်းဘာလို့ဒီနေ့ရိတ်ထားလဲရိတ်ကငါမင်းနှကမ်းမွေးလေးနည်းနည်းလုပ်ပဲရိတ်ထားဆိုတော့မဟုတ်စိတ်လေးပါ round 5အခုကလေးပဲလေဟိုလေးကနေလို့လိမ့်မင်းရလေပေါင်တာနဲ့အေးမင်းတို့မဲတွေက rig လောက်တာမနောက်ပိုင်းကျရင်တော့အဲ့ဒါမရှိတော့ဘူးနဲ့တူတယ်ဟုတ်တခြားတဲ့နေရာလည်းမရှိဘူးနော်မဟုတ်လေကဲနောက်တစ်ခါ1 2 3ဘာမှတစ်ခေါက်လာဘာမှတစ်ခေါက်လာတော့မစိုးငါမျက်စိရှိမှာအမှုံလေးတွေလေတိုက်တော့ဖြတ်တာမြင်နေရ round 6 Okay အဲ့တော့ Olympic မှာဆိုလို့ရှိရင်ဟိုမလုပ်ခင်ဆိုလို့ရှိရင်လက်မှာပေါက်တာတွေဟိုလုပ်တယ်မျိုးသိရမှာအဲ့အာကစားသမားတွေအဲ့ပုံစံမျိုးတွေသိရမှာမသိဘူး Sorry round 7ဒါကအကုန်မြင်ရတယ်ကြောဘက်နဲ့ပြစ်ချ1 2 3အိုးအရှိမနဲ့မှန်နေကြတော့ဒီကောင်ကလေပခုံးနဲ့ချခိုင်းတာဆိုအခုပခုံးနဲ့နောက်တစ်ခေါက်သေးချထက်ချကြည့်ပါရအောင်အေးဟုတ်တယ်နော်ထက်ကြည့်အေးနောက်ကြောဘက်ကတော့တော်တော်မာတယ်ဟာဘာမှမဖြစ်ဘယ်ဖြစ် plastic ဟိုဒီကောင်ကကင်မရာဘန်တော့ဆူတယ်ကင်မရာဘန်တော့ထိရမှာလေဒီလားဒါဆိုကင်မရာဘန်ကမထိဘူးပေါ့နော်မထိဘူးဟုတ်နော် round 8ကဲဘယ်လိုပြချမလဲ
ပေါင်ကနေပြစ်ချတယ်ဘယ်လိုပြစ်ချမလဲတော့မပါဘူးဆိုတော့ကျွန်တော်တက်လို့ပြစ်ချဒီကောင်နောက်ဘက်မထိသေးဘူးဆိုတော့နောက်ဘက်ပြစ်ချရွှေ့ Oof that's a nice drop ဟိဘာမှတော့မဖြစ်ဘူးဟာဆိုတော့နောက်ဘက်ကတော့ဘာမှတော့မဖြစ်ဘူးပေါ့နော်ဆိုတော့ frame နေပါညာတွေလည်းဟိုဖြစ်သွားတာတတိမထားမိဘူးเนาะကျွန်တော်တို့တကယ်တော့ down နဲ့ချကြည့်မယ်ကြည့်ရမယ်အောက်တော့တော့ဒီမှာချိန်သွားတယ်နည်းနည်းလေးဒီမှာနည်းနည်းဟုတ်တယ်မသိမသာလေး Round 9. ကျွန်တော်နောက်ဆုံး2လိပ်ပဲကျွန်တော်ရယ် Okay ဒူးစေးကနေပြစ်ချ Okay 3 Okay ဘာမှမဖြစ်ပါဘူးတော်တော်ကန်နိုင်ရှိရဒူးစေးလောက်ကဆိုလို့ရှိရင်တော့လေမှန်နဲ့ကြတာကတော့အကြီးဆိုတော့တင်မလားဟောပြစ်သွား။ Okay နောက်တစ်ခုတော့ချကြည့်မယ်။ရွှေဒီကောင်အနောက်ကဘာမှမဖြစ်တာပြီလား။နော်တကယ်ဘာမှမဖြစ်တာအနောက်က။ဘာမှမဖြစ်။အခုဒူးစစ်ကနေမှန်နဲ့ထက်ချကြည့်။မှန်လောလောဆယ်တော့ survive ဖြစ်နေသေးရဲ့။ဒါပေမဲ့မြင်ရမှာမမြင်ဘူး။မြင်ရလား။မြင် touch လည်းမြင်သေးနော် touch မိတယ်။လက်ကတော့ရှတယ်။ survive ဖြစ်တယ်ဆိုတော့အခုနည်းနည်းအဲ့ကနေချရင် survive ဖြစ်သေးလားပေါ့3ခွတ်ပဲsurvive ဖြစ်သေးတယ်တော်တော်ခံတယ် Don't try this at home နော် Don't try this at home Round 10နောက်တစ်ခုကခါအမြင့်နဲ့ဘေးပေါင်နဲ့ချရမှာရွှေဘာဖြစ်တာလဲတော့မသိဘေးပေါင်အဲ့လိုမထိပါဘူးဘေးပေါင်တော်တော်ခံတယ်တကယ်တော်တော်ခံဆိုတော့ဒီကောင်ကလည်းသူ့အနေနဲ့သူကတော့ touch မိနေတော့ပေါ့နော်အခုနည်းနည်းဘေးပေါင်လေးနဲ့ချကြည့်ပါစောင်းလေးချမှာစောင်းလေးချပေါင်နဲ့မကြဘူးကင်မရာဟိုနဲ့ချတယ်ကဲကြည့်ရတာပေါ့တကယ်ဘာမှမဖြစ်ဘူးအနောက်ကတကယ်ဘာမှမဖြစ်ဘူးကျွန်တော်တို့မဲလေးကကုန်သွားပြီဒါပေမဲ့လည်းဒီဖုန်းကအခုချိန်ကြီး survive ဖြစ်တယ်ဆိုတော့နောက်ဆုံးတစ်ခေါက်ဒါမှမဟုတ်ကိုနဲ့ကျွန်တော်တယောက်တစ်ခေါက်ဒီဖုန်းကိုပြောနော်ဖုန်းကိုလမ်းမသိလေတယောက်တစ်ခေါက်ဆိုတော့ဖုန်းကိုလမ်းမှာဆိုတော့ကောင်းနေကြမယ်ကွာနောက်တော့ယူလိုက်ဒီကောင်းနေကြမှာကောင်းနေကြမယ်ကြည့်ရနော်ကြည့်ရပြီ1 2 3ပန်းနေကြအခုလည်းနောက်တစ်ခေါက်လောက်အောင်ဒါနည်းနည်းပဲကြတယ်1 2 3 I believe I can fly 1 2ကောင်းနေကြဆိုတော့နှကန်းဒီပေါင်နာနောက်ဘောလေးလုတ်ပေးလိုက်ပါနော်ဖိုးဝတ်တုတ်လားတို့ချက်တော့ကြည့်ပါဒါတော့ကျွန်တော်တို့ပျော်စီပြက်စီ game လေးကစားရင်းနဲ့ဖုန်းလေးခွဲလိုက်တာပေါ့နော်ဖုန်းကတော့ရကြမရှိတော့ဘူးရွှေ့လို့ရရသေးတယ်မှန်တော့တစားစီဖြစ်နေပြီတစားစီဖြစ်နေပြီပေါ့နော်โอเคဆိုတော့ကိုလေးပြောဘယ်လိုမြင်လဲမှန်ဖုန်းတော်များများငါတို့ကဟိုလိုပြောမလဲကွာချတဲ့ဟာကကြတော့ဒီလိုကြီးကွဲသွားတာကလူတယောက်အရင်မြင်ရတယ်ဆိုတော့ငါတဲ့တော်တိုင်ဖုန်းတော်များများမှန်တဲ့ကိုကကနေအဲ့လိုကြားတယ်ဆိုလို့ရှိရင်တော့ဘယ်ဖုန်းမှတော့ survive ဖြစ်မှာမဟုတ်လို့ထင်တယ်အန်အောမီတာကကြတော့ဗာလဲဆိုတော့ထားလိုက်ပါတော့ကွာဘောင်တွေကအဲ့လောက်ခွာမဖြစ်ပေမဲ့ကင်မရာဘက်ဘာမှမဖြစ်ကင်မရာမထိဘူးနော်ကင်မရာမအဲ့ဒါကျွန်တော်ပြောချင်တာလေဒါဒီ entry ဖုန်းတွေကထားရဗျာဘယ်ဖုန်းမှကင်မရာကိုကာကျင်လို့ဆိုပြီးတော့ဒီကင်မရာ lens ပါ cover တာဘယ်လိုခေါ်လဲအဲ့ကောင် cover ကြီးတက်ကြရလေကင်မရာ resolution ကျရတယ်အိုးပင်ကော်ရခွာခတ်တယ်ဆိုတော့အဲ့လုံးဝမလုပ်တင်ကျွန်တော်ဒီလောက်ထိကျတာတော့မှကင်မရာကဘာမှမဖြစ်တာဒါပေမဲ့ scratch နည်းနည်းလေးဆင်းရရောနည်းနည်းရှိအဲ့လောက်ကတော့ရှိမှာပေါ့အသေးပြစ်ချတာတော့လေဒါပေမဲ့ဟိုကွာဟို realistic အနေနဲ့ပြောမယ်ဆိုလို့ရှိရင်ဒီကန်းသုံးတာပြူတာကြာတာငါတို့လိုမျိုးတမင်ချတာမဟုတ်ဘူးဆိုလို့ရှိရင်ခံနိုင်တော်တော်ရှိမှာပါကွာဟုတ်တယ်တော်တော် unlucky ဖြစ်မှာပဲဟိုကင်မရာမန်ကကွဲသွားမယ့်ပုံစံမျိုးဖြစ်မှာပေါ့နော်ရှော့ဒါ join ပေးရကျေးဇူးတင်ပါတယ်ငါ့ကိုလည်း choice မပေးဘူးလေမင်းကခေါ်လာတာနောက်တစ်ခါကြာလို့ရှိရင်ငါသိရမလားပိုကောင်းတဲ့အိတ်လေဂုံနေအိတ်လေတော့စောင်းထားပါမင်းက plastic အိတ်နဲ့အုပ်ထားတော့ကြွကြွကြီးနဲ့တော့ဖြစ်တာပေါ့နော်အေးလေအဲ့ဒါကိုပြောဆိုတော့ bye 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 bye